没来录嘞，哪来录嘞？阿拉外面了哇，姑娘讲表话，你那种按我当面听呢，慢慢的，看伢来录嘞，就来录嘞嘛呗。所以录嘞，你那阿拉姑弟弟他们也录，就弄那个前面录起呢。所以要是呢。你好，张妈没录用机嘞，要是呢，偏听你在前外面群里头话，偏听些群里面的呢，现在你没录用机嘞，所以我COVID-19感染完嘞，阿龙哥变比较麻的滴，确实是呢，变多路线，没说吧，来是吧，比较偏呢，大于多马路标签嘛嘞，所以我那叫表达的压力嘛，阿龙二人那里哦，按我当麻烦，慢慢的，看伢来录嘞，就来录嘞麻烦。不都嘛，冷铺嘞都嘞麻烦，所以今年嘛，张表表情呢，冷静啊，那没有事嘞，都没有冷呐。那那都没有个办理出路线，各个股变零了，晓得？所以那天嘛，就那个股变零的，也从不变动嘛，晓得？所以零钱的，明一天个嘛，说话中也零钱啊，咯，各个股零钱嘛，晓得？反正来说，各个零的多少，各个没得牛，不都踢开没嘞？没得有啊？没拉嘛拉嘞？所以来开下路线，就那路没对到的，喏。所以哎，我就今天啊，那个关闭起呢。所以，变成啥来着？就怕看别人没说偏听啊，听零零钱的不得比了嘛，就让跑别人去的。所以，就讲让零零零看别人的。就没说了，就得到嘛，不如各个股变零零零，所以然后就喏，哪股呢？就让零零看别人玩去吧嘞。所以，把他妈的股价把零说了先，路里啊，就这边路矮的不喏，得到的股偏单木的股嘛，开开的股嘛，对账木的股嘛，就让不如零零说了先，哪先批吧嘞。I'm okay. I'm not simply by so much lay lay chimp. Mendigero, but too much simple genu. That would generally got little shoot as the jarry or not. So, I got general, no better or a man solution. Hear me, Nagati Chan, can you suck? Can his goma solution, popular tradition, Saint Londi, cut dainto a yatet, sin lay day, a loo you read on the poor she eat, Saint along the pogo, a pay to deny the knee.จังเสกุจันโรดูมาไม่ดีกูเสกุเรากูไม่ดีนะคุณสุวิงกูว่าเส้นพีนี่ยังสองพีนะตอนขายจ้าลุงเชนจันโรดีกากูเส้นไม่พีนี่ได้เอียกูพองอุทาบุตรแต่ช้าใหญ่เนี่ยจันโรดีกาสาธุได้ใจโอเคจ้าตะคุโลไลเดอฮะพี่จ้าเส้นพีดอมาวะพี่จ้าลุงเชนเส้นพีดอมาวะงาโรน้องสมารเวนี่จ้ากูเส้นไม่พีได้ยาวชามุพีมาชาพีได้จ้าวะเนาะสุวิงขายจ้าโรแต่แก่พิจารณาเยี่ยมเนี่ยกูจะรู้ว่าชาวพิบูรณ์ด้วยจะมีเรื่องนี้ได้จ่ายส่วนภายในตัวเลยส่วนกูฮีโร่ลุงอยู่กูอาจจะพอทำได้จ่ายเส้นพีดอมาวะที่ห้าเส้นพีดอมาวะย้อนมาอวาระสักแค่จิ๊กแค่เงินเสียช่างมาพับเปลือกทำได้สุดเลยสิทุ่มมาเดี๋ยวบางอารมณ์แต่ไหนตัวเอี่ยมาวันนี้นอนดีมาซาโรมุยสุบิโอมาจะนอนพิบัติทำพิเดส่วนจอมพิบัติเนี่ยปัตมาส่งตะเช็ดบาลีสูรุษเองจังหลุดอาพิเดหลุดอาพิเดด้วยจังแค่เคยมีอันเชี่ยสุดแรกข้าเจ้าง่าเซมปีบาลีสูบยมาเปรมามลีเนี่ยชีวิตชีแตงพิจารณาตัวตัวเองวุ่นเลยชีวิตชีแตงพิจารณาเช่นมาดูเท่าพูดเลยชีวิตชีแตงพิจารณาเช่นมาเล่นยาพูดเลยง่าเซมปีบาลีไอ้โมคีสูบยมากูฮีโร่ลุงยูลูกยูพิจารณาพยานเนี่ยเช่นมาจังเซมปีบาลีเนี่ยลุงยูเนี่ยยาวตัวไกลลูกชิคายละกันพี่นี่แต่ได้ไม่ใช่สิบหกด้วยลุงเอรีดีกับดีชาบูรูดลูเอเดลูเปียวเช่นเนี่ยเขาเด็กจังหวะก็อ่านเอรีแต่เมื่อก้าวหน้าที่ว่าบาลีสุพิจารณาเองอาชีพเด็กพิจารณาเด็กสรุปจังหวะธรรมะที่เช่นกูมันเลงพวกไอ้โมคีสุเรหันเนี่ยเนี่ยกูมันเลงมุกด้วยเยจีโอเคนอกจากนี้เนี่ยความพิจารณาการรู้จังหวะนี้ก็ทุกที่จังหวะลุงเอรีก็กูเลงได้ใจลุงเลงในสุรุษเองดูมันตีเราบาลูสุเรมาจังหวะเลงได้ใจNo one will find out. The case of Duma Pima Posu Bioma, Tinajare, to the pit, Mahota loaded change of solution, but Duma Timam Posu Bioma, Gogo, Lindajare, to the pit, Kune, Polo, Tidamono, Kuako, Tidan, Nidia Chimatolaga, Uma solution, Kukima solution, John Smartphone in a John Dware car, private browser in a general Duani de Kazadoshe, Dali Lo Lilo, Dali Dalai Lo, Dali Chilai, Duma Tiba, Subioma, General Gogo, Lane, Daja.อันนั้นก็เราตีเนี่ยสิเถอะก็ถ้าก็พยายามตีเนี่ยสุดตีเนี่ยถ้าเราเล่นจังหวะเล่นไปแล้วประตูมาไม่ตีเบาสุดก็มาจังหวะเราจะจังหวะพิเศษวะเนาะกูจะคุ้มยาตัวสั้นเลยไปเงี้ยเชื่อมาสุดลุ้นพับเบี้ยวท่าเลยสุดลุ้นจังหวะตัวอีดูเจียมยากูเชื่อในระกาวัดท่าตัวเจียมยากู
မျက်နာတော့အလင်းထဲ၌၎င်းလှန်ထားတော်မူ၏ကျွန်တော်ရဲ့ဒူးစရိုက်တွေကျွန်တော်ရဲ့အဖြစ်တွေအားလုံးကဖျားသခင်ရှေ့မှာလုံးဝထင်းထင်းလင်းလင်းရှင်းရှင်းကွင်းကွင်းကွက်ကွက်ကိုမြင်နေတာဖြစ်တယ်အဲ့ဒါကြောင့်ကျွန်တော်လူငယ်တွေကိုဖွားပေးခြင်းနဲ့အကျွန်တော်တို့တခုခုလို့မဟုတ်တာလို့တိုင်းဘသူမှမသိမှာမဟုတ်ပါဘူးဆိုရယ်ကိုယ့်ကိုယ်ကိုပြန်မလည်မိဖို့အတွက်အရေးကြီးတယ်ကျွန်တော်တွေကပြောရမယ်ဆိုလို့ရှိရင်ဘယ်အရာကိုမှကျွန်တော်တွေကဖွက်ထားလို့မရဘူးဖွက်ထားစရာလည်းမလိုဖြစ်တယ်ယောမဩဝါဒစာခန်းကြီးကခန်းငယ်၈မှာပြောထားလဲဆိုလို့ရှိရင်ငါတို့သည်အပြစ်ရှိစဉ်ပင်ခရစ်တော်သည်ငါတို့အတွက်ကြောင့်အသေးခံတော်မူသည်ဖြစ်၍ဘုရားသခင်သည်ငါတို့ကိုအဘယ်များလောက်ချစ်တော်မူသည်ကိုငါတို့အားထင်ရှားစွာပြတော်မူ၏ကျွန်တော်အပြစ်သားတွေဖြစ်တယ်။ဒါပေမဲ့တခုရှိတာကကျွန်တော်တို့ရှေ့ွယ်မှာဖះတိအောင်ပဲလှုပ်လို့မတိတာပဲလှုပ်လို့ဖះသခင်ကကျွန်တော်တို့ကိုဘာလဲဆိုလို့ရှိရင်ငါတို့ကျွန်တော်အပြစ်ရှိတဲ့အချိန်မှာပဲဖះသခင်ကအသေးခံပြီးတော့မှကျွန်တော်ကိုဘယ်လောက်ချစ်လဲဆိုတာပြောပြထားတာဖြစ်တယ်။အဲဒါကြောင့်ဒုတိယတစ်ချက်အနေနဲ့ဘသူမှမတိလောက်ပါဘူးဘသူမှမတွေ့ပါဘူးဘသူမှမမြင်ပါဘူးဆိုပြီးတော့မှမလုပ်ပါနဲ့ဖះသခင်ရှေ့မှာအကုန်လုံးကလန်ထားတာဖြစ်တယ်။ကိုကိုကိုအဲ့ဒီဟာနဲ့ပြန်ပြီးတော့မှမလိမ်မှုအတွက်ဒုတိယချက်အနေနဲ့ခွာပေးခြင်းနဲ့တတိယချက်အနေနဲ့ကျွန်တော်ခွာပေးချင်တာကတော့ကျွန်တော်တွေကလိန်လေတကြဘလို့လိန်လေကိုကိုပြန်မျိုးဘလို့လိန်လေဆိုတော့နောက်တစ်ခုကပါလဲဆိုလို့ရှင်ဟာငါဒါလှုပ်လိုက်တာဘသူကမှမထိခိုက်လောက်ပါဘူးဆိုပြီးတော့မှကိုကိုကိုလိန်လေတက်ကြတယ်အထူးသဖြင့်ကိုတယောက်တည်းမာယွင်းတဲ့ကိစ္စရတော့လကောင်းဒါမှကိုနဲ့တခြားတယောက်နဲ့မာယွင်းတဲ့ကိစ္စတော့ငါနဲ့တူကြတယ်ပဲဒီမှာဘသူမှမထိခိုက်မှာမဟုတ်ဘူးဆိုပြီးတော့မှကျွန်တော်တွေကထင်တတ်ကြတယ်အဲဒီဒုတိယတစ်ချက်ဒီတတိယတစ်ချက်ကလည်းခုနဒုတိယတစ်ချက်နဲ့လည်းဆက်နွယ်နေတယ်ပေါ့နော်ဘာလို့ဆိုတော့ဘသူမှမတိဘူးဘသူမှမထိခိုက်တော့ပါဘူးဆိုတဲ့အရာကလည်းအတူတူလို့စဖြစ်နေတယ်ပေါ့နော်ဘာလဲဆိုတော့ကျွန်တော်ကဘာဦးချန်းခန်းကြီးကျွန်တော်နှုတ်ဘက်တော်ထဲမှာကဘာဦးချန်းခန်းကြီး6ခန်းငယ်6ကိုကျွန်တော်ကြည့်တဲ့အခါမှာဘုရားသခင်ကပြောထားလဲဆိုလို့ရှိရင်ညီကြီးပေါ်မှာလူကိုဖန်ဆင်းတော်မူသူကိုနောင်တရ၍နှလုံးတော်ပူပန်လျက်ရှိတော်မူ၏ကိုပြောထားတာဖြစ်တယ်။ဆိုတော့တခါလေကြလို့ရှင်ယင်ကျွန်တော်တို့ကဘသူကိုမှမထိခိုက်လောက်ပါဘူးလို့ထင်တဲ့အရာကဖန်ဆင်းရှင်ဘုရားသခင်ကိုတခါလေကြရင်ကျွန်တော်ကထိခိုက်နေတဲ့အရာတွေဖြစ်တတ်တယ်။ခါကြကျွန်တော်တို့ကနောက်ဆက်တွဲဘာတွေဖြစ်လာမလဲဆိုတာမစင်စားဘဲနဲ့လက်တလောတည်ငါကမှပဲဆုံးဖြတ်ပြီးတော့ဘသူကမှမထိခိုက်တော့ပါဘူးဆိုပြီးတော့မှကိုကိုကိုလိန်ပြီးတော့မန်ကြီးတော့တိနေတခုခုတော့တစ်ချိန်ချိန်မှာတခုခုတော့ဖြစ်မယ်ဆိုတာတိနေဒါမဲ့လည်းအဲ့ဒါကိုမစင်စားဘဲနဲ့လိန်ပြီးတော့မှကိုကိုလိန်ပြီးတော့မှဘသူမှမထိခိုက်တော့ရပါဘူးဆိုပြီးတော့မှသွားတက်ကြတယ်အထူးသဖြင့်ကျွန်တော်ရဲ့ရွေးချယ်မှုမှားယွင်းတဲ့ခါကြလို့ရှင်ဘုရားသခင်ကကျွန်တော်တို့အတွက်စိတ်နှလုံးပူပင်နေစိတ်မသာဖြစ်ရတယ်ဝမ်းနေရတယ်ဆိုတဲ့အရာကိုကျွန်တော်ပြောပြချင်တယ်ကျော်ဟေရှာနာဂတိချန်ခန်းကြီး63ခန်းငယ်30မှာဆိုဘုရားခင်ဘာပြောတာနှုတ်ဘက်တော်ဘာပြောထားလဲဆိုလို့ရှင်သူတို့သည်လက်ပုံကံ၍တန်ရှင်သောဝိညာဉ်တော်ကိုနာစီကြ၏ထို့ကြောင့်သူတို့ကိုရံပတ်ပြု၍စစ်တိုက်တော်မူခိုင်ကြလို့ရှင်ကျွန်တော်ရဲ့လှုပ်လိုက်တဲ့ကျွန်တော်ရဲ့ရွေးချယ်လိုက်တဲ့ရွေးချယ်မှုတစ်ခု choice လေးတစ်ခုကကျွန်တော်ရဲ့ဝิญဉာဏ်တော်ကိုလည်းတစ်ခါကျရင်စိတ်နာစီနိုင်တဲ့အကြောင်းအရာဖြစ်တတ်တယ်။ဖျားသခင်ကိုလည်းဝမ်းနည်းစီရနိုင်စရာအကြောင်းတွေဖြစ်တယ်လို့သခင်ယေရှုကိုလည်းထိခိုက်စရာအကြောင်းတွေဖြစ်တယ်တဲ့ဆိုတော့ကိုကျွန်တော်နိုင်ငံခွာပေးခြင်းနဲ့ဆိုတော့ဘသူမှမထိခိုက်တော့ပါဘူးဆိုပြီးတော့မှဘယ်တော့မှကိုမလိမ်မိဖို့အတွက်အရေးကြီးတယ်။ရှမသဲခရစ်ယာန်ခန်းကြီး23ခန်းငယ်39ကိုကြည့်ရခါမှာအိုယေရုရှလင်မြို့ယေရုရှလင်မြို့တင်ဒီပရောဖက်တို့ကိုတက်မြဲရှိတင်ရှိရသောဆီလွတ်တော်မူသောသူတို့ကိုလည်းကြောက်ခဲနေဖြစ်မြဲရှိကျမတို့မိမိသားငယ်တို့ကိုအတောင်အောက်၌စုယုံတကယ်တို့တင်းသားတို့ကိုစုယုံစေခြင်းကကျိန်ဖန်များစွာငါလိုရှိပြီးတင်မူကားအလိုမရှိခါကြလို့ရှိရင်ဘုရားသခင်ကသူဖြစ်စေခြင်းတဲ့အရာသခင်ရှုကဒါတွင်တင်ပေးတယ်ကျွန်တော်တို့ကိုဒါဒီလိုလုပ်ပါဒီလိုလုပ်ပါဒီလိုလုပ်ပါတုံသင်ပေးတယ်ဒါပေမဲ့ကျွန်တော်ကအဲ့ဒါကိုပုံကန်ပြီးတော့ဘယ်သူမှမထိခိုက်တော့ပါဘူးဆိုပြီးတော့ကျွန်တော်ကကိုလိန်တက်ကြတယ်ကျွန်တော်ခွာပြေးခြင်းနဲ့ထိခိုက်တဲ့သူရှိတယ်ကျွန်တော်ကိုဖန်ဆင်းတဲ့ဘုရားသခင်ကျွန်တော်ကိုအသေးခံတဲ့သခင်ယေရှုခရစ်တော်နဲ့ကျွန်တော်ကိုလမ်းပြနေတဲ့ဝိညာဉ်တော်ကိုတစ်ခါလေကြားလို့ရှိရင်ကျွန်တော်ရဲ့အပြုတ်မှုကျွန်တော်ရွေးချယ်မှုကထိခိုက်စေနိုင်တယ်ဆိုတာကိုတိလျက်နဲ့မလိန်ကြဖို့အတွက်ကျွန်တော်နိုင်ငံ့ခွာပေးခြင်းနဲ့နံပါတ်၄တစ်ချက်အနေနဲ့ကျွန်တော်တွေကကျွန်တော်တို့ကိုကျွန်တော်ဘယ်လိုပြန်လိန်တက်တယ်လို့ဆိုလို့ရှိရင်ငါဒီလိုပဲလေဒါငါပဲလေးဆိုပြီးတော့မှပြန်အထူးသဖြင့်ကျွန်တော်အခက်ခဲနဲ့ဖြစ်လာတဲ့အခါမှာကျွန်တော်မယဉ်ဆိုင်ချင်တော့တဲ့အခါမှာကျွန်တော်တို့အဲ့ဒီရောင်မတွန်းလှန်ချင်တော့တဲ့အခါမှာဘာလုပ်လိုက်လဲဆိုရင်อ๋องาผิดทีจริงอ่ะดาเว้ยลิงาดีโลเว้ยผิดมาเว้ยลิงาไอ้แลนจ้องดีโลเว้ยลิตูเมียงาสู่เลยเนาะงาดีโลเว้ยงาบลูไม่รู้หรอกมั้ยงามวยกระเดะดีโลเว้ยลิสออะไรโหมิโกโกโกโหลักขันไล่เตเปียงเล่พูด้วยไม่จูซาพูสู่กระเดะอ่ะบาผิดล่ะเลยสู่รู้ရှင်อติไส้ตัดเทมาตาวินติมุตาวินขันมุเนี่ยบาผิดเลยย่อตัว
တကယ်မာယွန်းစရာအကြောင်းတွေဖြစ်လာတဲ့အခါကျလို့ရှိရင်ဒါမှမဟုတ်လေကိုမဖြည့်ရှင်းနိုင်လဲဆိုလို့ရှိရင်အဲကိုကိုကိုပြန်ပြီးတော့လက်ခံလိုက်ပြီးတော့မှအဲဒီတာဝန်ကိုညော့သွားအောင်လုပ်တတ်တဲ့ဟာဖြစ်တယ်။ဘောက်ချန်ခန်းကြီးတက်ခန်းငယ်20ခုမှာဖာပြောထားလဲဆိုရင်ထို့သူဘုရားသခင်သည်မိမိပုံတံတန်နှင့်အညီလူကိုဖန်ဆင်းတော်မူ၏။ဘုရားသခင်ဤပုံတံတန်တော်နှင့်အညီလူယောက်ျားလူမိန်းမကိုဖန်ဆင်းပြီးပြီဆိုပြီးပြောထားတယ်။ဆိုတော့အားလုံးကျွန်တော်တို့ခရစ်ယာန်လူငယ်မောင်မားတွေကလက်ခံထားတာကကျွန်တော်တို့ကိုဘုရားသခင်ကဖန်ဆင်းထားတာဖြစ်တယ်အကယ်၍ငါကဒီလိုလူပဲဒီမှားယွင်းစရာအကြောင်းနဲ့အပြစ်တွေဒါမှမဟုတ်လေကိုပြင်ရမယ့်အရာတွေမပြင်ဘဲနဲ့အာငါဒီလိုပဲလေဆိုပြီးတော့မှပြောလိုက်ခြင်းကတနည်းအားဖြင့်ဘုရားသခင်ကိုကျွန်တော်တို့ကစော်ကားလိုက်တာနဲ့အတူတူပဲဖြစ်တယ်ဆိုတော့ကိုကျွန်တော်ပြောပြခြင်းနဲ့ရှင်ယောဟန်အော်ရာစာပထမဆောင်ခန်းကြီး3ခန်းငယ်1မှာပြောထားတဲ့ဆိုလို့ရှင်ချစ်သူတို့ယခုတွင်ငါတို့သည်ဘုရားသခင်၏သားဖြစ်ကြ၏နောက်မှအဘယ်သို့တော်ဖြစ်သည်ဟုမထင်မရှားသေးသို့တော်လည်းကိုရောသည်ထင်ရှားပေါ်ထွန်းတော်မူသောအခါငါတို့သည်ကိုရောနှင့်တူကြလက်တန်းဟုငါတို့သိကြ၏အကြောင်းမူကားကိုရောဖြစ်တော်မူသည့်အတိုင်းငါတို့သည်မြင်ကြလက်တန်းဆိုတော့ဘုရားသခင်ရဲ့သားလို့ကျွန်တော်ခံယူထားတဲ့ခရစ်ယာန်ညီကိုလူငယ်မောင်မယ်တွေကဘုရားသခင်တည်တော်နဲ့ညီဖန်ဆင်းတာဖြစ်တယ်ဆိုတော့ကျွန်တော်ခွန်အားပေးခြင်းနဲ့ကိုမကောင်းတဲ့အရာရှိပြီဆိုလို့ရှိရင်အဲမကောင်းတဲ့အရာကိုကိုကိုလက်မခံလိုက်ပါနဲ့မနေ့ဒီဟာမတက်နိုင်အောင်ဒီနေရာမှာကျွန်တော်တို့အားနေတယ်ကိုကိုကိုဝန်ခံပါပြီးလို့ရှိရင်ရှေ့ဆက်တိုးဖို့အတွက်အာကျွန်တော်ပြောပြချင်တယ်အဓိကဘာလဲဆိုတော့ပြောင်းလဲဖို့အတွက်စပြီးတော့မှကျွန်တော်လမ်းစာရှာချင်ရှာစီချင်တယ်ဆိုတော့တာဝန်တိတာဝန်ပြတ်တဲ့အဲဘယ်လိုပြောမလဲပုံစံမျိုးနဲ့အာငါကဒီလိုလူပါပဲဆိုတော့ကိုယ့်ရဲ့ identity ကိုပြန်ပြီးတော့မှလိမ်လည်ပြီးတော့မှကိုကိုပြန်လိမ်ပြီးတော့မှမလျှော့ချဖို့အတွက်အရေးကြီးတယ်ဆိုတော့ကိုခမပြောပြချင်တယ်ဆိုတော့နောက်ဆုံးတစ်ချက်နဲ့နောက်ဆုံးတစ်ချက်နဲ့ကျွန်တော်အဆိုးဆုံးတစ်ချက်ကိုကျွန်တော်ကိုကိုလိန်ခြင်းထဲမှာပေါ့နော်အဆိုးဆုံးတစ်ချက်ကိုကျွန်တော်ပြောပြခြင်းနဲ့အဲ့ဒီအရာကဘာလဲဆိုလို့ရှင်မနှက်ပြန်မှလုပ်မယ်မနှက်ပြန်ကြလို့ရှင်သွားမယ်မနှက်ပြန်ကြလို့ရှင်ငါတို့ဒါကိုစပြီးတော့မှအကောင့်ထဲပို့မယ်ဆိုပြီးတော့မှမနှက်ပြန်မှလုပ်တာဘော့ဆိုတဲ့ကိုပြန်လိန်တဲ့အရာပဲဖြစ်တယ်အားလုံးလည်းသိတယ်ကျွန်တော်တခါတည်းကြလို့ရှင်ရောကျွန်တော်နောက်တဲ့အရာရရှိရဘာလဲဆိုရင်အာဘယ်ချိန်ဘယ်နေ့ဝိတ်စားချမလဲမနှက်ဖြင့်ဝိတ်စားချမယ်ဘယ်နေ့စပြီးတော့မှကိုကျမ်းမာကိုစနိုင်မလဲမနှက်ဖြင့်ကျမစမယ်ဆိုပြီးတော့မှမနှက်ဖြင့်ဆိုတဲ့အရာကိုကျွန်တော်လိမ့်လေပြီးတော့မှပြောတတ်ကြတယ်ဆိုတော့အမှန်တကယ်တော့ကျွန်တော်ပြန်စဉ်းစားမှာမနှက်ဖြင့်ဆိုတော့ဘယ်တော့မှကျွန်တော်အတွက်အာမခံချက်မရှိဘူးခမောကျုပ်ရောမနှက်ဖြင့်ဘာဖြစ်မလဲဆိုတာမသိဘူးဒီရှိနေတဲ့အချိန်ဒီနေ့ကအကောင်ဆုံးအချိန်ပဲဖြစ်တယ်ဆိုတာကိုကျွန်တော်တရားမှာဖြစ်တယ်ဆိုတော့ကျွန်တော်ပြောလိုက်တဲ့အရာပေါ့နော်ဥမာမနှက်ဖြင့်ကြမှာငါအောင်စလုပ်မယ်မနှက်ဖြင့်ကြမှာငါဒါတွေလုပ်မယ်မနှက်ဖြင့်ကြမှာဒီဟာအစအကောင်ထဲပုံမယ်လို့ပြောလိုက်ခြင်းကတနည်းအားဖြင့်ကျွန်တော်ကဒီနေ့မှာအသုံးမချလို့ဖြစ်တယ်ဆိုတော့ဒီနေ့မှာအတုံးမကြလို့မနှက်ဖြင်ကိုကူးသွားတာဖြစ်တယ်ဆိုတော့ကျွန်တော်ခွန်အားပေးခြင်းတယ်ကိုကိုလိန်ပြီးတော့မနှက်ဖြင်ကြမှာစလုပ်မယ်မနှက်ဖြင်ကြမှာစလုပ်မယ်ဆိုဘယ်တော့မှမပြောပါနဲ့စမယ်ဆိုဒီနေ့ကအကောင်ဆုံးပဲဖြစ်တယ်ဆိုတော့ပြောပြခြင်းတယ်ဆိုတော့အခါကျတော့ကျွန်တော်ဟေပြဲခန်းကြီး3ခန်းငယ်73ကိုတစ်ချက်ပြန်ကြည့်ရအောင်ဟေပြဲခန်းကြီး3ခန်းငယ်33မှာဗာပြောထားလဲဆိုလို့ရှိရင်အာဒူးစီရိုက်ဤလက်ဖြားခြင်းအဖြစ်သင်တို့စိတ်နှလုံးမခိုင်မာစေခြင်းကယနေ့ဟုခေါ်တော်သောအချိန်နေ့တိုင်းအစဉ်ချင်းချင်းတယောက်ကိုတယောက်တိုက်တွန်းနိုးဆော်ကြလော့ဒီနေ့ကအကောင်းဆုံးပဲဒီနေ့ကိုပဲတိုက်တွန်းနိုးဆော်ပါဒီဘောဘလုံးမခိုင်မမာတဲ့အရာအတွက်သူပြင်မနှက်ပြင်အတွက်ကိုမသွားနဲ့ဒီနေ့ဒီအကောင်းဆုံးပဲဒီနေ့နဲ့သွားပါဆိုတော့ notebook တော်ကပြောထားတာဖြစ်တယ်နောက် notebook တော်လေးတစ်ခုကျွန်တော်ထက်ကြည့်အောင် Corinth to Ovaras ပထမဆောင်အခန်းကြီး9အခန်းငယ်8ကနေ9ကိုကျွန်တော်တစ်ချက်ပြန်ကြည့်အောင်အဲထို့ကြောင့်ဟောင်းတော်တစေစိုးညစ်မိုက်မဲခြင်းတစေတို့ကိုဖြစ်ပေ၍တစေမဲ့မှုတ်ဒီဟုသောကြည်ဖြူခြင်းသစ္စာစောင့်ခြင်းနဲ့ပွဲခံကြကောင်းအန်ဆိုပြီးတော့မှဘုရားသခင်ကနှုတ်ဘက်တော်ကပြောထားတာဖြစ်တယ်ဆိုတဲ့အခါကျတော့မကောင်းတဲ့တစေမကောင်းတဲ့ဒီအရာတွေနဲ့ဖယ်ပြီးတော့မှဒီနေ့ပဲဘုရားသခင်နဲ့တိုးဝင်ဘုရားသခင်နဲ့တစ္ဆာဆိုဖို့အတွက်နှုတ်ဘက်တော်ကပြောပြထားတာဖြစ်တယ်ဆိုတော့ကျွန်တော်အနေငယ်လူငယ်တွေခွာပြီးချင်းတယ်ကျွန်တော်အသက်တာထဲမှာကိုလိန်ချင်းကနေกินလွတ်အောင်ငါချက်ပေါ်တော့ငါနီးလိန်ချင်း I'm okayပြောပါနဲ့မင်းဘယ်တော့မှအဆင်မပြေနေဘူးဖယားသခင်ပေါ်မှာမင်းကအဆင်ပြေတာဖြစ်တယ်နံပါတ်နဲ့no one will find out ဘသူမှဒါကိုတွေ့ပါမဟုတ်ဘူးလို့မပြောပါနဲ့နှုတ်ဘက်တော်မှာဖယားသခင်ရှေ့မှာအကုန်လုံးကလှံပြန်ထားတယ်အကုန်လုံးဖယားသခင်ရှေ့မှာကွင်းကွင်းကွက်ကွက်ပေါ်နေတယ်ဆိုတာတိနေရလဲနဲ့မလိမ်ပါနဲ့နံပါတ်3ဘသူကမှမထိခိုက်တော့ပါဘူးဆိုပြီးတော့မှလိမ်ပြီးတော့မလုပ်ပါနဲ့တင်တိတယ်တင်းရဲ့လှုပ်ရဲ့တင်းရဲ့လှုပ်ချက်တင်းရဲ့ရွေးချယ်ချက်မာယွန်းတဲ့အရာကဘုရားသခင်နဲ့
အဖျားသခင်ကိုထိခိုက်စေနိုင်လို့သခင်ယေရှုကိုဝန်းနေစေနိုင်တယ်။တန်ရှင်သောဝိညာဉ်တော်ကိုအဖြစ်မာယွင်းစေနိုင်တယ်ဆိုတဲ့အရာကိုအမြဲတမ်းသတိရပါ။နံပါတ်၄တစ်ချက်ကိုအခက်ခဲရှိပြီဒါမကြော်လွားနိုင်လို့ဆိုတော့ဒါငါပုံစံငါဒီတိုင်းပါပဲ just the way I am ငါဒီတိုင်းပါပဲဆိုတော့ဘယ်တော့မှကိုကိုကိုတည့်ရတာနဲ့မလိမ္မာနဲ့သင်ကဖရာရဲ့တဒံတော်နဲ့ညီဖန်ဆင်းထားတဲ့လူဖြစ်တဲ့အတွက်ကြောင့်ဘယ်တော့မှကိုကိုမလိမ္မာနဲ့ဘုရားသခင်နဲ့ဆက်တိုးပြီးတော့မှဒီပြောင်းလဲဖို့အတွက်လမ်းစာကိုရှာဖွေဖို့အတွက်ခွားပေးခြင်းနဲ့နံပါတ်မနက်ဖြန်မှာစလုပ်မယ်ဆိုရဲကိုကိုကိုလိန်တဲ့ကိစ္စရအခုရက်လိုက်ပါတော့ဒီနေ့ဒီချိန်ကအကောင်းဆုံးပဲမနက်ဖြန်ကိုဘယ်သူမှမပိုင်ဘူးအာကျွန်တော်တို့မပိုင်ဘူးဖျားခင်တယောက်တည်းမနက်ဖြန်မှာဘာဖြစ်မလဲဆိုတော့ကိုကျွန်တော်တို့အတွက်စီစဉ်ထားတာဖြစ်တယ်ဆိုတော့ကျွန်တော်ရဲ့အချိန်ကိုကျွန်တော်ကပိုင်နေတာမဟုတ်ဘူးဆိုတော့ဒီပေရကိစ္စမဆိုရင်ဟိုမနက်ဖြန်ကြားမှာလုပ်ပဲမနက်ဖြန်ကြားမှာလုပ်ပဲဆိုတော့ပြင်းပြီးတော့မှကိုကိုမလိန်ဖို့အတွက်အရေးကြီးတယ်ဆိုတော့ကိုအနေနဲ့ခွာပေးခြင်းနဲ့ဆိုတော့မင်းလည်းလူလိန်ငါလည်းလူလိန်ဆိုတဲ့ဘဝကနေပြီးတော့မှကင်းလွန်ဖို့အတွက်နိုင်ငံခွာပေးခြင်းနဲ့ရောက်စီတဲ့ဖျားခင်ကောင်းချီးပေးပါစေ။